Hello guys, welcome back from my page. My name is Mary. လွန်ခဲ့တဲ့ဘက်က get ရဲ့အသုံးပြုပုံ၃မျိုးအကြောင်းကိုမျှဝေပေးခဲ့တယ်နော်။ဒီတစ်ပတ်မှာတော့ get ရဲ့အသုံးပြုပုံနောက်ထပ်၃မျိုးအကြောင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်။ပထမအဆုံးတစ်ခုကတော့ get means reach or arrive. Get means reach or arrive. Reach or arrive ဒါကိုမြန်မာလိုရောက်ရှိသည်လို့အဓိပ္ပာယ်ပါတာပြန်ပါတယ်။ So တော့အဲ့ဒီ reach သို့မဟုတ် arrive ဆိုတဲ့နေရာမှာ get လေးကိုအစားထိုးပြီးမှသုံးကြည့်မယ်နော် What time did you get home? What time did you get home? မိကုလေးရဲ့အဓိပ္ပာယ်ကတော့မင်းဘယ်အချိန်မှာအိမ်ပြန်ရောက်ခဲ့သလဲလို့မေးတာဖြစ်ပါတယ် So တော့ I got home at 6 p.m. I got home at 6 p.m. ဆိုပြီးမှဖြေလို့ရပါတယ်နောက်တစ်ခုကကြတော့ get means take Get means take ပုံမှန်အားဖြင့် taxi တွေပါငားမယ်ဆိုလို့ရှိရင် let's take a taxi လို့ပြောလေရှိပါတယ်အဲ့ဒီ take နေရာမှာ get ကိုအစားထိုးပြီးမှသုံးလို့ရပါတယ် let's get a taxi let's get a taxi She gets the train to work every day She gets the train to work every day အဓိပ္ပာယ်ကတော့သူနေ့တိုင်းအလုပ်ကိုရပ်ထားစီမှသွားတယ်လို့ဆိုလိုတာဖြစ်ပါတယ်နောက်ဆုံးတစ်ခုကကြတော့ get means become get means become မြန်မာလိုအဓိပ္ပာယ်ကဖြစ်လာသည်ပေါ့နော်ဆိုတော့ for example it's getting colder it's getting colder ဒါကတော့စပြီးတော့အေးလာပြီလို့ပြောတာဖြစ်ပါတယ် You can get better at English by practicing You can get better at English by practicing သင်က English language ကို practice လုပ်ခြင်းအပြင်ပို့ပြီးတော့ကောင်းလာနိုင်တယ်လို့ပြောတာဖြစ်ပါတယ်ဆိုတော့ get ရဲ့အသုံးပြုပုံ၃မျိုးအကြောင်းကိုမျှဝေပေးခဲ့တာဖြစ်ပါတယ်ဒီဗီဒီယိုလေးကအားလုံးအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်တကယ်လို့အကျိုးရှိတယ်ဆိုရင် like and share လေးလုပ်ပေးဖို့မမေ့ပါနဲ့နော်အင်္ဂလိပ်စာကိုစိတ်အားထက်သန်စွာနဲ့လေ့လာနေကြတဲ့သူတွေအားလုံးပြီးတော့ Mary ရဲ့ဗီဒီယိုလေးတွေကြည့်ပြီးတော့ Mary နဲ့အတူတူလေ့လာနေတဲ့သူတွေအားလုံးလိုချင်တဲ့ level တစ်ခုကိုအမြန်ဆုံးရောက်ပါစေလို့ Mary ကဆုတောင်းပေးပါတယ်နော် So see you in the next video bye